မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဒီဇင်ဘာလ10ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာမီပါ။ဒီနေ့သတင်းတွေထဲမှာတော့တိုက်ပွဲပြင်းထန်ပြီးလေကြောင်းကနေပါခုခံနေတဲ့နှုံဘူးဗျူဟာကုန်းတိုက်ပွဲဟာထိတွေ့တိုက်ပွဲအနှဲငယ်သာဖြစ်တယ်လို့စစ်ကောင်စီကပြောပါတယ်။စစ်ကောင်စီတပ်ဟာရခိုင်ဒေသခံအရက်သားတွေကိုအေးအေးတစိမ့်ကပ်ပြီးတော့ဖမ်းဆီးပြီးငွေညစ်တောင်းခံနေပါတယ်။သတင်းလွှာတွေထဲမှာတော့တစ်တုံညာနှစ်ခွန်စစ်စင်ရေးမှဒနုပြည်သူ့လူမျိုးရေးတပ်ဦး DPLF ကမဟာမိတ်တွေနဲ့အတူဘလိုမျိုးပူးပေါင်းပါဝင်တိုက်ခိုက်နေတယ်လဲဆိုတာနဲ့စီပြက်လက်မှုအခက်ခဲဟာမွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်မှာဘလောက်ထိရိုက်ခတ်နေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆမ်နော်ကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်ပလောဝမြို့နယ်ကစစ်ကောင်စီရဲ့နှုံဘူးဗျူဟာစခန်းကိုရခိုင်တပ်တော်အေလက်အောက်မကျရောက်ဖို့အတွက်မြေပြင်ကနေထူးဆစ်ဆင်နေတဲ့အပြင်လေကြောင်းအသွင်ပြုပြီးတော့အပြင်းထန်ခုခံနေပေမဲ့စစ်ကောင်စီပြောရွေးဆိုခွင့်ရှိသူပိုချုပ်စိုးမြင့်ထွန်းကတော့ထိတူတပ်ပွဲအနှင်းငယ်သာရှိရလို့ပြောပါရယ်။တရုတ်နိုင်ငံပေကျင်းမြို့မှာကျင်းပတဲ့ရှစ်ကျင်းမြောက်မဲခေါင်လန်ချန်ပူပေါင်းဆောင်ရွက်မှုနိုင်ငံခြားစီဝဲမှာရှမ်းပြည်မြောက်ပိုင်းနမ်ခမ်တမ်မူညင်းနဲ့ချင်းပြည်နယ်ပလောဝမြို့နယ်ကနှုံဘူးဗျူဟာစခန်းတွင်ပတ်သက်ပြီးပြောကြားရမှာအခုလိုပြောဆိုခဲ့တာဖြစ်ပါတယ်စီကောင်စီအနေနဲ့နှုံဘူးဗျူဟာစခန်းနဲ့တရုနိုင်ဗျူဟာစခန်းတက်ခတ်နေတဲ့အချိန်တာတုတန်ွေပါတဲ့ဘုံတွေကိုအသုံးပြုပြီးလေကြောင်းကနေတက်ခတ်ခဲ့တယ်လို့ပြီးခဲ့တဲ့ဒီဇင်ဘာ3ရက်နေ့ကရခိုင်တပ်တော်ရဲ့တည်တင်းထုတ်ပြန်ခဲ့ပါတယ်ရခိုင်တပ်တော်ရဲ့ကပြီးခဲ့တဲ့နိုဝင်ဘာ14ရက်နေ့ကစပြီးတော့ပလဲဝမြို့နယ်ကနှုံဘူးဗျူဟာစခန်းတရုနိုင်ဗျူဟာစခန်းကိုတင်ပိုက်နေရဲ့အပြင်းထန်သူစစ်စင်တက်ခတ်ခဲ့ပြီးတော့ဒီဇင်ဘာလ၄ရက်နေ့မှာတော့စစ်ကောင်စီရဲ့တရုန်အိုင်ဗျူဟာစခန်းကိုတင်ပတ်ရရှိခဲ့တယ်လို့ထုတ်ပြန်ခဲ့ပါတယ်။အဲဒီနောက်ရခိုင်တပ်တော်အေကနှုံဘူးဗျူဟာစခန်းရရှိဖို့အတွက်လဲဆောင်ရွက်နေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ဟာရခိုင်ဒေသခံအရက်သားတွေကိုအေးအေးတစိမ့်ကပ်ပြီးတော့ဖမ်းဆီးပြီးငွေညစ်တောင်းခံနေတယ်လို့ကိုယ်တိုင်ကြုံတွေ့ခဲ့ရသူတွေကပြောပါတယ်။စစ်ကောင်စီထိန်းချုပ်ထားတဲ့စစ်တွေတောင်ကုတ်ကြောက်ဖြူတန်တွဲဘူးဒီတော်မောင်တော်ဆတဲ့မြို့နယ်တွေမှာအခုလိုမျိုးဖြစ်ပျက်နေတာဖြစ်ပါတယ်။လက်ရှိရခိုင်မှာဘသူမဆိုးအဖမ်းခံရနိုင်ပြီးဥပဒေဟာစစ်ကောင်စီတပ်ရဲ့ဗစက်ဖြားမှာပဲရှိနေတယ်လို့ဒေသခံတယောက်ကပြောပါတယ်။စစ်ကောင်စီတပ်ဟာလမ်းသွားလမ်းလာပြည်သူတွေကိုလည်းမထင်မှတ်ရင်မထင်မှတ်သလိုလိုက်ဖမ်းပြီးတော့ရဲစခန်းမှာထိန်းသိမ်းတာငွေပေးမှပြန်ပြီးတော့လွတ်ပေးမယ်ဆိုတာမျိုးအကြက်ကင်နေတဲ့အတွက်တချို့မပေးနိုင်တဲ့သူတွေဟာအယိုက်ခံရတဲ့အပြင်ရောက်ရင်လည်းဘသူ့အိုမမပြောဖို့ပါချင်းချောက်ခံထားရတယ်လို့ဖန်စီခံထားသူတွေနဲ့နီးစပ်တဲ့သူတွေကပြောပါတယ်7-7မြို့ပြစစ်စင်ရေးစင်နွေးနေတဲ့ခရနီဘီလွယ်ကောမြို့ပေါ်ကတောင်စဲလို့ခေါ်တဲ့တိရမင်္ဂလာစဲဒီကနေ့မနေ့အစောပိုင်းမှာလက်နေကြီးကြားရောက်ပတ်ကွယ်မှုကြောင့်မြေလောင်ပြကျခဲ့ရတယ်လို့လွယ်ကောဒေသခံတွေကပြောပါတယ်မနေ့တနေ့ချိန်ကစပြီးတိရမင်္ဂလာတောင်စဲရဲ့ဇေတန်းတွေမှာမြေလောင်ခဲ့တာဖြစ်ပြီးတော့ကိုယ်ဆက်လောင်ကျွမ်းမှုတွေကြောင့်ဇေတန်းတစ်ခုလုံးပျက်စီးဆုံးရှုံးမှုများပြားနေတယ်လို့ဆိုပါတယ်လက်ရှိမှာလေကောမြို့တွင်းတပ်ပွဲဖြစ်ပွားလည်းရှိနေပြီးအချိန်မီမြင်းငင်းတပ်ဖွဲ့လည်းပြစ်ခတ်မှုတွေရှိနေတာကြောင့်မလွယ်ကူဘူးလို့တရားခံတွေကဆိုကြပါတယ်စစ်ကောင်စီရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်တိရမင်္ဂလာဇေအပါဝင်ဇေနီနာကရက်ွက်နေအိမ်တွေလည်းထိခိုက်ပျက်စီးမှုရှိခဲ့ပါတယ်လေကောမြို့တွင်းတရားခံတွေရှိနေဆဲဖြစ်တဲ့လောဒမအရှူတောင်းမင်္ဂလာအဆရှိတဲ့ရက်ွက်တွေကိုစစ်ကောင်စီကလက်နက်ကြီးတွေနဲ့ပြစ်ခတ်မှုတွေရှိနေတယ်လို့တရားခံတွေကဆိုပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ကရင်ပြည်နယ်ဖအံတောင်ကလေးအကျဉ်းထောင်ကစစ်တီအကျဉ်းသား45ယောက်ကိုပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကလူငယ်သက်တာခွင့်ပေးပြီးစစ်မှုပြန်လည်ထမ်းဖို့လာခေါ်သွားတယ်လို့စစ်တီအကျဉ်းသားမိသားစုဝင်တွေကပြောပါတယ်
အဲ့ဒီအကျဉ်းကျစစ်တီတွေကိုမော်လမြိုင်အရှိတောင်တိုင်းစစ်ဌာနချုပ်လက်အောက်ခံခြေလင်တက်ရင်ခမရ၉တုံညာလေးတက်ရင်မှာယာယီထိန်သိမ်းထားပြီးကျမကြီးစစ်ဆေးမှုတွေပြုလုပ်နေတယ်လို့စစ်တီအကျဉ်းသားမိသားစုဝင်တယောက်ကKICU ပြောပါတယ်အကျဉ်းကျစစ်တီတွေဟာတာဝန်ထမ်းဆောင်ချိန်ကာလအတွင်းစစ်တပ်ရဲ့အာဏာသိမ်းမှုကိုစန့်ကျင်တဲ့သူတွေကိုအားပေးကူညီမှုစစ်စည်းကမ်းချိုးဖောက်မှုတွေနဲ့စစ်တ
င်းသားတွေဖြစ်ကြပါတယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့တပ်ပွဲတွေကြောင့်အိုးရင်ဆုံးခွာထွက်ပြေးလာသူတွေအတွက်လူသားချင်းစာနာမှုဆိုင်ရာအကူအညီတွေတိုးမြှင့်ဆောင်ရွက်မဲ့လုပ်ငန်းအဖွဲ့ကိုဖွဲ့စည်းပြီးတက်ဆိုင်ရာအကူအညီပေးအေဂျင်စီတွေပါလာဖို့လှုံ့ဆော်သွားမယ်လို့ထိုင်းနိုင်ငံခြားရေးဝန်ကြီးဌာနကပြောဆိုခဲ့ပါတယ်ဒီစီစဉ်ဟာမြန်မာနိုင်ငံနဲ့အာဆီယံအပါအဝင်နိုင်ငံတကာအတိုင်းဝန်ကြားအပြုသဘောဆောင်တဲ့ထိတူဆက်ဆံမှုဘက်ကိုဦးတည်သွားဖို့မျှော်လင့်တယ်လို့ဝန်ကြီးဌာနကဆိုထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာနောက်ပိုင်းကာလကစတင်ခဲ့တဲ့ထူးဆစ်စစ်မှုတွေကြောင့်လူ3သိန်းကျော်အိုးအိမ်မဲ့ဖြစ်ခဲ့ရတယ်လို့ကုလသမဂ္ဂကဆိုထားပြီး2021ခုနှစ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီတပ်ရဲ့ဖြစ်နှိမ်မှုတွေကြောင့်လည်းထွက်ပြေးသိမ်းရှောင်ခဲ့ရသူလူဦးရေနှစ်သန်းကျော်ရှိခဲ့တယ်လို့ဆိုပါတယ်။တရုတ်နိုင်ငံမှာကျင်းပခဲ့တဲ့မဲခေါင်လန်ချန်ပူပေါင်းဆောင်ရွက်ရဲ့အစည်းအဝေးမှာစစ်ကောင်စီကနိုင်ငံခြားရေးဝန်ကြီးဦးတန်းစွေနဲ့ထိုင်းနိုင်ငံခြားရေးဝန်ကြီးတို့တွေ့ဆုံဆွေးနွေးခဲ့ပြီးတဲ့နောက်မှာဒီဆုံးဖြတ်ချက်ဖြစ်နိုင်တယ်လို့ရိုက်တာတင်းဌာနကဖော်ပြထားပါတယ်။တနင်္သာရီတိုင်းဒေသကြီးကော့တောင်မြို့နယ်ဖောတုတ်ရွာအနီးမှာနေမြေရှင်းလင်းဖို့လာတဲ့စစ်ကောင်စီရဲ့စစ်ကြောင်းခြုံခိုတိုက်ခိုက်ခံရတာကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်2ယောက်သေဆုံးခဲ့တယ်လို့ကော့တောင်မြို့နယ်ပကဖတာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါရယ်စစ်ကောင်စီရဲ့အမှတ်984ချေမြန်တရင်ကတရင်မှုဥဆောင်တဲ့အင်အား90နီးပါးပါတယ်စစ်ကောင်စီစစ်ကြောင်းဟာဒီဇင်ဘာလ10ရက်နေ့မနက်10နာရီအချိန်လောက်ကဖောတုတ်ရွာအရောက်မှာခြုံခိုတိုက်ခိုက်ခံခဲ့ရတာဖြစ်ပါတယ်အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်တိုက်ပွဲအချိန်မိနစ်20နီးပါးအကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကဒုတက်ချက်တစ်ယောက်အပါအဝင်2ယောက်သေဆုံးပြီးဒဏ်ရာရတဲ့သူတွေလည်းရှိနေတယ်လို့ဆိုပါနှစ်ဖက်တိုက်ပွဲထဲမှာတော့စစ်ကောင်စီရဲ့တနက်တလက်လည်းတင်းစီရမိခဲ့ပြီးပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေဘက်ကတော့ထိခိုက်မှုတစုံတရာမရှိဘူးလို့ဆိုပါတယ်ပြီးခဲ့တဲ့နိုဝင်ဘာလ24ရက်နေ့ကလည်းကော့တောင်းမြို့နယ်မလီဝမ်းရွာမှာစစ်ကောင်စီရဲ့စစ်ကြောင်းဂျားဖြတ်တိုက်ခိုက်ခံခဲ့ရတဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်3ယောက်သေဆုံးခဲ့ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ရှမ်းပြည်နယ်မြောက်ပိုင်းမှာပေါ်ဆောင်နေတဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးမှာဒနုပြည်သူ့လူမျိုးရေးတပ်ဦး DPLF ကမဟာမိတ်တွေနဲ့အတူပူးပေါင်းပါဝင်တိုက်ခိုက်နေတယ်လို့အဖွဲ့တော်ဝင်ရှိသူတွေကပြောပါရယ်။ DPLF အနေနဲ့တစ်တုံညာနှစ်ခွန်စစ်စင်ရေးမှာဘယ်လိုမျိုးပါဝင်ဖြစ်သွားတာလဲ။ဘာဖြစ်လို့ပါဝင်ရတာလဲ။စတဲ့အသေးစိတ်အခြေအနေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာစုစည်းတင်ဆက်ထားပါရယ်။DPLF အနေနဲ့အော်တိုဘာလ29ရက်နေ့ကစတင်ခဲ့တဲ့တစ်တုံညာနှစ်ခုစစ်စင်ရင်းမှာစင်ဆက်မပြပါဝင်ခဲ့ပြီးကိုခိုင်နှက်ခမ်းတီပေါ်ကြောက်မဲ့စရဲမြို့နယ်တွေမှာစစ်ကောင်စီတပ်ရဲ့အခြေစိုက်စခန်းတွေကိုထိုးစစ်ဆင်နိုင်ခဲ့တယ်လို့ဆိုပါရယ်တစ်တုံညာနှစ်ခုစစ်စင်ရင်းမှာပါဝင်ရတာနဲ့ပတ်သက်ပြီး DPLF ပြန်ကြားရေးတာဝန်ခံကိုထွတ်ထွန်းနိုင်ကအခုလိုပြောပါရယ်ဒီစစ်စင်ရင်းရောအားလုံးတည်ရတဲ့ပဲဟိုထိုက်ဆုံးကနေဥဆောင်နေတဲ့အနေထားမှာဖြစ်သွားတယ်ကျွန်တော်တို့အနေနဲ့တော့တွေ့တူတော့မစင်စားဘူးဘလို့လဲဆိုလို့ရှိရင်ညပိမဟာမိတ်ညီနောင်တွေနဲ့တူအခုလိုမျိုးအတူတူပါဝင်ခွင့်ရတာပဲကျွန်တော်တို့အတွက်အတွက်ကြောင့်အများကြီးရလေနော်ကျန်တဲ့လူတွေလည်းအများကြီးပဲကျန်တဲ့ဖွဲ့တွေအများကြီးပဲသူတို့ပူပေါင်းပြီးတော့ပါဝင်ရှင်ကြမှာပဲလေနော်ကျွန်တော်တို့ကြတော့ဟိုနေပြင်းမှာတသားထက်ပါဝင်နေရတာပေါ့နော်အဲ့ဒါတွေ့တော့ကျွန်တော်တို့တအားကြီးတော့မစင်စားစရာမလိုဘူးကျွန်တော်တို့DPLF အနေနဲ့ရှမ်းပြည်နယ်တောင်ပိုင်းဒနုဒေသတွေမှာစစ်မျက်နှာဖွင့်ထားတဲ့အပြင်ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းအထိုင်တပ်ရင်းတစ်ခုရှိထားတဲ့အတွက်အထူးတလဲညှိနှိုင်းစရာမလိုပဲပူးပေါင်းပါဝင်တိုက်ခိုက်တာလို့ကိုထွန်းထွန်းနိုင်ကဆက်ပြောပါရစေ။ကျွန်တော်တို့အနေနဲ့ဟိုဒနုဒေသတွင်းမှာလည်းကျွန်တော်ပြောကြားတွေလောက်တာတွေမင်းရွှဲတာတွေရှိတယ်ပြောကြားလောက်တာတွေရှိတယ်ပေါ့။အပြင်ဒီမြောက်ပိုင်းမှာမင်းနဲ့လည်းဒီစစ်စင်ရေးမှာပါဝင်နေစရာတွေဟိုအားလုံးလည်းတည်နေကြပြီဆိုတော့ဒီသူတွေအနေနဲ့လည်းကျွန်တော်တို့တနုပြည်နယ်ပေါ်ဆောင်တဲ့နေရာမှာအဝင်းဝကူညီထောက်ပံ့ပေးကြဖို့ပြောချင်တယ်အဲ့လိုပဲပေါ့နော်
တိုက်ပွဲအတွင်းမှာ DPLF ဘက်ကလက်ရှိအထိအကြဆုံးစည်ရင်မရှိသေးတယ်လို့ထိခိုက်ဒဏ်ရာရသူတွေလည်းမရှိသေးဘူးလို့ဆိုပါတယ်တစ်တုံရနှစ်ခုစစ်ဆင်ရေးဟာစစ်ကောက်စီနဲ့သူတို့ရဲ့လက်အောက်ခံပြည်သူစစ်တွေကိုတိုက်ခိုက်တဲ့စစ်ဆင်ရေးဖြစ်ပြီးတော်လာရင်အင်အားစုဘက်ကတော့ညီနောင်မဟာမိတ်သုံးဖွဲ့ဖြစ်တဲ့ရခိုင်တပ်တော် AA မြမအမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်တော် MNDAA တအံအမျိုးသားလူမျိုးရေးတပ်တော် TNLA တို့ရဲ့ဦးဆောင်မှုနဲ့အတူစစ်အာဏာသိမ်းပြီးနောက်ပိုင်းမှာပေါ်ပေါက်လာခဲ့တဲ့ဒေသအတွင်းကကာကွယ်ရေးတပ်ဖွဲ့တွေလည်းပူးပေါင်းပါဝင်တိုက်ခိုက်နေကြတာဖြစ်ပါတယ်။ဒါအပြင်တေတုံညာနဲ့ခုစစ်စစ်ရေးကိုထောက်ခံကြိုဆိုတဲ့အနေနဲ့ဂရင်းနီပြည်မှာလည်းနိုဝင်ဘာလ17ရက်နေ့ကတစ်လေးလုံးစစ်စင်ရေးကိုဂရင်းနီတော်လှန်ရေးပူးပေါင်းအဖွဲ့တပ်ဖွဲ့တွေကစတင်ဖော်ဆောင်ခဲ့ပြီးတိုက်ပွဲတွေကတော့ဒီနှစ်အချိန်ထိပြင်းထန်စွာဆက်လက်ဖြစ်ပွားနေပါတယ်။နိုင်ငံတော်အမှားရှိတဲ့73စီအယောင်ဆိုင်တွေမှာစီပြက်လက်မှုဆူဆူဝဝဖြစ်ပေါ်လာတဲ့အတွက်လူမှုစီးပွားဘဝတွေအထွေထွေအကျက်အတဲထပ်ဆိုင်လာတဲ့အခြေအနေနဲ့ကြုံနေကြပါတယ်။မွန်ပြည်နယ်ကလူတွေ73စီရဖို့ဘလို့မျိုးရုန်းကန်နေရတယ်လဲဆိုတာကိုတော့တန်လွင် Time သတင်းဌာနကမင်းဟန်တလမုံကသတင်းပေးပို့ထားပါတယ်။ဆန်စပါးတွေကိုဈေးအနှိမ့်နဲ့ဝယ်ယူတူလောင်ပြီးဈေးအမြင့်နဲ့ပြန်လည်ရောင်းချဖို့ဆန်စပါးဈေးကွက်နဲ့ဈေးနှုန်းမတူမညီဖြစ်အောင်ရည်ရွယ်ချက်ရှိရှိလှုပ်ဆောင်သူတွေကိုအစိုးရနဲ့ပုဂ္ဂလိကပူးပေါင်းကစုံစမ်းဖော်ထုတ်ပြီးထိန်းချုပ်ဖို့ဆောင်ရွက်နေတယ်လို့အသိပေးထားပါတယ်။စားသုံးသူပြည်သူတွေအနေနဲ့ပုံမှန်အတိုင်းလိုအပ်တဲ့ပမာဏကိုသာဝယ်ယူဖို့တိုက်တွန်းထားတယ်လို့စားသုံးသူပြည်သူတွေဝန်ထုပ်ဝန်ပိုးမဖြစ်စေဖို့ဆန်ဆက်လုပ်ငန်းရှင်တွေဆန်စပါးကုမ္ပဏီတွေနဲ့ဆန်စပါးကုမ္ပဏီတွေကလိုက်နာဖို့လိုတယ်လို့ထုတ်ပြန်ကြမှာဖော်ပြပါရှိပါတယ်။ဆန်ဆက်လုပ်ငန်းရှင်တအူးကတော့မြန်မာနိုင်ငံဆန်စပါးအသင်းချုပ်ကစံဖူလုံတဲ့အပြင်ပိုရှန်နေတယ်လို့ပြောဆိုနေပေမဲ့စပါးဝယ်ယူဖို့အတွက်တောင်အခက်ခဲရှိလာတယ်လို့စပါးဝယ်ယူလို့မရတာကြောင့်ဆန်ချမ်းဈေးနှုန်းတွေကအစားဈေးနှုန်းမြင့်တက်လာတယ်လို့တန်တန်တန်ကိုပြောပါတယ်စပါးဝယ်ရခက်ခဲတယ်နောက်ပြီးတော့စပါးလည်းတိတ်မရှိကြတာလည်းရှိတယ်လေဆန်ချမ်းတော့မှကိုယ်တိတ်မဆဲတော့ရအောင်ပထမထပ်ကစားကြတော့ဝယ်တာဆက်လေးတိုင်းခွဲပဲဆန်ချမ်းကိုဆယ်လေးတိုင်းကိုအခုတိုင်းနေဆယ်ဆိုဘလောက်တက်တော့လဲကြည့်ပါ။တိုင်းနေဆယ်တော့မှကိုရှာမရနေတာဖြစ်။ဒါအပြင်စပားတွေဟာဒီနှစ်မှာအထွတ်တုံတိတိတသာရော့ကျလာတဲ့အတွက်အရင်လိုအလွယ်တကူဝယ်ယူလို့မရတော့သလိုစပားရိတ်သိမ်းတာတည်ယူပို့ဆောင်ရတာအပြင်လျှက်စစ်ပြီးမမှန်တာမိဆက်ကြီးတွေကိုအသုံးပြုပြီးချိန်ခွဲနေရတဲ့အတွက်လည်းဆက်သုံးစီပြဿနာကြောင့်ဆန်စင်းတို့မြင့်တက်စေခဲ့တာဖြစ်တယ်လို့သူကဆက်ပြောပါတယ်။တောင်သူတို့ကလည်းဆန်စပားတွေပိုရှန်တယ်လို့ပြောဆိုနေပေမဲ့လက်တွေ့မှာတဘာဝဘေးကြောင့်ပျက်စီးဆုံးရှုံးမှုများခဲ့တယ်လို့ဆန်စပားဈေးနှုန်းတွေကိုလွတ်လပ်စွာရောင်းချခွင့်မပေးဘဲထိန်းချုပ်ဖို့လှုံ့ဆော်တာဟာအပေါ်ဖားအောက်ဖိတဲ့သဘောထားဖြစ်တယ်လို့ဖွေဖန်ပါတယ်။ဟုတ်ဆိုလို့စီစီပထမဆုံးသုံးမျိုးထောင်းတယ်။ဈေးနည်းမြုပ်တယ်သိပါတယ်။နောက်တစ်ခါမျိုးထောင်းတယ်မြုပ်တယ်သိတယ်။ဈေးလေးကြိမ်နည်းမြုပ်တယ်စိုက်ထားတဲ့ပြင်အောင်တပင်မှမကြောင်ကစင်းဘွားကြီးစပားမပြောနဲ့မျက်ပြင်အောင်မကြောင်။ဒီနှစ်မှာကျွန်တော်တို့အဲ့ဒီမျိုးဆုံးဆုံးဆုံးတော့ရတဲ့မျိုးကိုကျွန်တော်ကြိတ်စားရတော့တစ်နှစ်စားဆုံးတော့မှုတွေအများကြီးကျွန်တော်လယ်သမားတွေကအခုကျွန်တော်တို့တွင်အားစုတွေနဲ့ကျွန်တော်တို့စီကတိနှံပေါ်လာတဲ့အချိန်မှာကျွန်တော်တို့ပြန်ရောင်းရတဲ့ဈေးနဲ့မကိုက်ရင်တော့ကျွန်တော်ကိုက်တဲ့တိနှံမှာကျွန်တော်လောက်ကြတော့ပါတို့လည်းဆန်စပါးအသင်းတို့ကပြောတယ်တို့လုပ်ငန်းတွေကိုနိုင်ငံတော်အခုလက်ရှိအစိုးရနေရောတို့လက်ထုတ်လွတ်သွားမှကြောက်တာရယ်လယ်သမားဘဝကိုတို့ထဲထဲဝင်ဝင်မသိတာရယ်ဘယ်လိုပြောမှဆိုရင်တော့ရိုးရိုးလေးပြောလိုက်မှဆိုအပေါ်ဖားအောက်ဖိပေါ့ဗျာမြန်မာနိုင်ငံဆန်စပါးအသင်းချုပ်ကတော့လက်ရှိမိုးစပါးပေါ်ချေပတိုင်မီကလေးကစပါးအမျိုးအစားအလိုက်ရည်ညွှန်းစပါးဈေးနှုန်းတွေကိုအသင်းဝင်တွေကလိုက်နာဆောင်ရွက်ဖို့အတွက်ထုတ်ပြန်ပြီးဖြစ်တယ်လို့ရည်ညွှန်းဈေးတွေကိုအခြေခံပြီးတင်းတင်းမြတ်တာတဲ့ဆန်ဈေးနှုန်းတွေကိုလည်းလက်စင်ထုတ်ပြန်ပေးနေတယ်လို့ဆိုပါတယ်လက်ရှိမှာတော့စားသုံးသူပြည်သူတွေဟာစပါးပေါ်ကာလမှာပဲဆန်ကြောအုပ်စုဝင်ပေါ်ဆန်ပွဲတအိတ်ကိုကျက်တသိန်း2000အထိကိုပေးဝယ်နေရတယ်လို့ဆန်ကြမ်းအုပ်စုအပထကိုပင်တအိတ်ကိုကျက်9000ကျော်အထိကိုပေးဝယ်နေရတယ်ဖြစ်ပါတယ်စပားဆိုင်အေက18တန်နီးပါးပိုင်ဆိုင်ထားတဲ့မြန်မာနိုင်ငံဟာနှစ်စဉ်ဆန်တန်ချိန်25တန်ကျော်ထွက်ရှိနေတာဖြစ်ပေမဲ့စစ်ကောင်စီလက်ထက်မှာအထူးထွေကုန်ကျစရိတ်ကြီးမြင့်လာတာတည်ယူပို့ဆောင်ရေးအခက်အခဲတွေနေငြိမ်မတည်ငြိမ်မှုတွေကြောင့်ပြည်သူတွေဟာဆန်တွေကိုဈေးကြီးပေးပြီးဝယ်ယူစားသောက်နေရပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။